အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒါပြီးခဲ့တဲ့ Euro 2020ပြိုင်ပွဲတုန်းကလုံးဝကိုမထင်မှတ်ပဲနဲ့အားသိစရာခြေစွမ်းပြပြီးတော့ Champion ဖြစ်သွားတဲ့ဒါ Roberto Mancini ရဲ့ Italy အသင်းပေါ့ Italy ဆိုရင်အားလုံးသိတာက1968မှာ Euro Champion ဖြစ်တယ်အဲ့နောက်ပိုင်းမှာ Euro နဲ့ပတ်သက်လို့ဘာမှအောင်မြင်မှုမရှိပေမဲ့ကမ္ဘာဖလားကိုတော့1934လို့38အပါဝင်1982နဲ့တကယ်ကိုအောင်မြင်မှုအများကြီး2006မှာလည်းရတယ်ဒီလိုအောင်မြင်ခဲ့တဲ့အသင်းတစ်သင်းကဥရောပမှာဥရောပဖလားနှစ်ကြိမ်ရပါမယ်အခုခြေစမ်းပွဲတာကစားရတဲ့ Nation League ပြိုင်ပွဲမှာတော့ Champion ဖြစ်မဲ့အခွင့်အရေးရှိလာတယ်ဒါပြီးခဲ့တဲ့ပြိုင်ပွဲတုန်းကလည်းနိုင်ငံတကာလေဝိစဉ်အဆင့်ပွဲတွေမှာဇက်တိုက်ရှော့ပွဲမရှိကစားထားသလိုစံချိန်တင်ထားတဲ့အီတလီအသင်းကလက်ရှိအနေထားရဒါစပိန်လေဝိစဉ်အသင်းပေါ့လူးဝီဆန်နူကေရဲ့အသင်းနဲ့ Nation League ရဲ့ Semi Final ခံရတယ်ဆိုတော့အီတလီကသူ့အုပ်စုမှာဒါအုပ်စုပထမရလို့ Nation League ရဲ့ Semi Final တက်လာသလိုတစ်ဖက်အုပ်စုကတက်လာတဲ့၄သင်းပေါ့ဆိုတော့အီတလီကစပိန်နဲ့ဒါဘယ်လိုပြောမလဲဒီသူတို့ကအီတလီကစပိန်နဲ့ခံရပြီးတော့အဲ့ပွဲကိုကျွန်တော်တို့ဒါဘယ်လိုပြောမလဲဆန်စီရိုမှာကန်နေတစ်ဖက်မှာတော့ဒါဘယ်ဂျီယန်နဲ့ပြင်သစ်ကဒါဂျူဗန်တက်စ်ရဲ့အရီဇာဒီအရီနာမှာကန်ရတယ်ဆိုတော့ဒီနှစ်ပွဲပေါ်ဒါပထမပွဲအနေနဲ့လာယူရိုချန်ပီယံဖြစ်လို့အင်ရှင်လည်းဖြစ်တဲ့ Roberto Mancini ကဒါယူရိုရဲ့အထူးကစားမှာတော်တော်များများပါလာတယ်ဒါဂိုးသမားကတော့ Gianluigi Donnarumma ဖြစ်ပြီးတော့ညာတာမှာတော့ Di Lorenzo ရဲ့ Bonucci ရဲ့နောက် Inter Milan ရဲ့လူငယ်ကစားမလေး Bastoni ကိုGiorgio Chiellini မှာအသုံးပြုပြီးတော့ဘေတာမှာတော့ Spinazzola မပါတော့ဒါ Emerson ပါတယ်ကွင်းလယ်မှာတော့ Barella ရဲ့ Jorginho ရဲ့ Marco Verratti ရဲ့ယူရိုတုန်းကကွင်းလယ်အတွဲပဲပြီးတော့တိုက်စစ်ပိုင်းမှာတော့ Federico Chiesa ရဲ့ဟိုဘက်က Lauren Insigne ကို Immobile နေရာမှာသူဘက်ကဒီ Federico Bernardeschi ထားတယ်စပိန်သင်းကတော့အခုထူးခြားခြားဗျာ Manchester City လိုပဲထောင်တိုက်စစ်မှုတိတ်မသုံးပဲခုနောက်ပိုင်းမှာ Force မှာနိုင်ပုံစံပဲသုံးတယ်စပိန်ကဂိုးသမားက Unai Simonဒီဘယ်ဘက်ချက်မှာတော့ဒါ Chelsea နဲ့ခြေစွမ်းပြနေတဲ့ Marcos Alonso ရဲ့ညာတောင်ဘက်မှာ Chelsea အသင်းကောင်းဆောင် Cesar Azpilicueta ကိုခန်စစ်က Aymeric Laporte နဲ့ဟိုဘက်ကဒီ Pau Torres ဖြစ်တဲ့ဒါကွင်းလယ်မှာတော့ Pablo Garavilla ဆိုတဲ့ Barcelona ရဲ့လူငယ်ကစားမရဲ့ Sergio Busquets ရဲ့ဒါ Koke ရဲ့ကစားပြီးတော့ဒါ Real Sociedad ရဲ့အသင်းကောင်းဆောင် Oyarzabal ရဲ့ Ferran Torres နဲ့ဟိုဘက်ချက်ကတော့ Sarabia ဆိုပြီးကစားတယ်ဆိုတော့နှစ်သင်းလုံးကတော့ဒီကစားကူသမားပဲဒီကြားထဲမှာစပိန်မှာယူရိုတုန်းကကစားတဲ့ Marcos Llorente တို့ Dani Olmo တို့ကိုပွဲထွက်ခွင့်မှာမတွေ့ဘူးဒီနှစ်သင်းကကျွန်တော်မှတ်မှတ်ရယူရိုတုန်းက Semi Final အဖြစ်ဝင်ပလီကိုမှကန်တော့ကျွန်တော်သွားကြည့်ခဲ့တယ်အဲတုန်းကဆိုရင်စပိန်ကတောင်းလျှောက်ဖိတာမှာတော်တော်ကိုဖိတာခြေစွမ်းနဲ့တာတယ် position နဲ့တာတယ်အီတလီနဲ့မန်ချီနီကဒါစပိန်ဆိုသူတို့တော်တော်လေးခက်တယ်ဘာကြောင့်ခက်လဲဆိုတော့ဒါဘယ်လိုပြောလဲဆိုတော့စပိန်က position ပေးကိုကင်မိထားတဲ့အသင်းဖြစ်တဲ့ကြောင့်အီတလီလုံးဝမရယူရိုတစ်ချောင်းလုံးအီတလီကအစားဆုံးကစားလာတဲ့ချောင်းမှာSemi Final ကနေဘိုလ်လူပွဲအထိဘိုးဆွဲတဲ့အထိမှာစပိန်နဲ့ပွဲဟာသူတို့လုံးဝမရှင်နိုင်တဲ့ပွဲပဲဒီနေ့ပွဲမှာလည်း San Siro ကွဲမှာသူတို့ကန်ရတယ်အေရှင်ဖြစ်ပေမဲ့လေဒါအစိုးကြီးဂိုးပေးလိုက်ရသလိုခံစစ်ပိုင်းကဒါနောက်ခံလူဘနုချီထုတ်ခံလိုက်ရတာက different game ဖြစ်သွားတယ်။နောက်ဝါတနီနဲ့ထုတ်ခံရတဲ့အချိန်မှာတစ်ဂိုးလည်းပေးထားတော့စပိန်ကစိတ်ကြိုက်ထားတယ်။စပိန်ဆိုရင်ဘယ်လောက်ထိတာလဲဆိုဘောလုံး position 68ရာခိုင်နှုန်းလောက်ထိတာတယ်။ဂိုးပေါက်ကန်သွင်းတဲမှုဆိုရင်အီတလီကဒါဂိုးပေါက်တိုင်းတာထူတွေပြန်လဲချင်းချောက်နိုင်တယ်။အေရှဖြစ်တဲ့ကြောင့်အတိုင်းတာထူထိ pressure ပေးနိုင်ပေမဲ့ဒါစပိန်အသင်းကိုမကြော်နိုင်ခဲ့ဘူး။ဒါပထမပိုင်း18မိနစ်မှာစပိန်ရဲ့လူငယ်ဒါ Manchester City ရဲ့ကစားမ Ferran Torres ကဦးဆောင်ကိုသွင်းတယ်။နောက်ပထမပိုင်းပြီးကန်ဒီ45မိနစ်ပြီး injury time မှာFerran Torres ကနောက်ထပ်တကူသွင်းပြီးတော့2နေဖြစ်သွားတယ်။ဒါပေမဲ့ပထမပိုင်း30မှာအဝါကတ်ထိခဲ့တဲ့ Bonucci ကဒါ40မိနစ်မှာနောက်ထပ်တဝါထပ်ထိခဲ့တဲ့အတွက်ဒါသူတော်လေးကိုကန်ဆိုးသွားလို့နှစ်ဝါတတီထွက်သွားတယ်။နှစ်ဝါတတီထွက်သွားပြီးကြတဲ့ပွဲက different game ဖြစ်သွားပြီးတော့လုံးဝကိုမြစပိန်ကတောင်းလျှောက်ကိုဒါဘယ်လိုပြောမလဲ AC ကစားသွားတယ်အခုနောက်ပိုင်းကြီးကျွန်တော်ပြမယ်ဗျဒီအီတလီဘက်ကဆိုရင်ဒုတိယပိုင်းမှာဒီဒါဘနူချီထုတ်ခံပြီးတဲ့အချိန်မှာဘယ်နဒက်စီကိုထုတ်ပြီးတော့ကီလီနီဝင်လာတယ်။နောက်လူစားတဲ့အနေနဲ့ Moises-Kean တို့ Locatelli တို့ Pellegrini တို့ဒါဒီတခြားကစားမှာပဲဒါပေမဲ့ကျွန်တော်သဘောမကျတာက Manuel Locatelli တို့ဘက်က Moises-Kean တို့လိုကစားမှာပဲ Bernardeschi ဆိုတာအထောင်တိုက်စစ်မှုမဟုတ်ဘူး။ဘာကြောင့်သူတော်လဲစပိန်ဘက်ကဆိုရင်ဒါဘယ်လိုပြောမလဲ Jeremy Pino ပေါ့ဒါ Villarreal မှာကစားတဲ့ကစားမဆိုရင် Ferran Torres နေရာမှာအစားထိုးဝင်လာသလိုတစ်ဖက်ကလည်းဒါ Brian Gay တို့ Sergio Roberto ပေါ့ Brian Gay ဆိုရင်လည်းဒါလက်ရှိမှာ Marcos Llorente နေရာမှာအစားထိုးဝင်လာတာဒါပေမဲ့စပိန်ကတော့ထုံးစံတိုင်းယူရိုမှာသူတို့ရှုံးခဲ့တဲ့အီတလီကိုဒါဆန်စီရိုကွဲမှာထိုက်တယ်နဲ့အနိုင်ယူခဲ့လိုက်တယ်အီတလီအတွက်နှစ်သိမ့်ကိုဒါဒုတိယပိုင်း83မိနစ်မှာ Federico Chiesa ပေးတာကနေဒါဘယ်လိုပြောမလဲ Lorenzo Pellegrini ပေါ့ဒါရိုမာရဲ့အသင်းကောင်းဆောင်ကခြေပခဲ့တယ်ဒါပေမဲ့လေဒါစပိန်က
ဒါယူရိုမှာခြေစွမ်းပြခဲ့တဲ့အီတလီပေါ့ယူရိုချန်ပီယံကိုဒါအဝေးကွင်းမှာနိုင်သွားတယ်ဆိုတော့အဲ့နိုင်ပွဲကြောင့်စပိန်က Nation League ရဲ့ဘူလူပွဲတက်သွားပြီဆိုတော့မနေ့ဖြန်မှာပြင်သစ်နဲ့ဘယ်ဂျီယံတို့ရဲ့ဒုတိယပွဲရှိတယ်ဒီပွဲကတော့ San Siro မှာမဟုတ်ဘူးတစ်ဖက်ကကျွန်တော်တို့ဒီဘယ်လိုပြောမလဲ Juventus ရဲ့ကွင်းမှာကမ်းမယ်ပြင်သစ်နဲ့ဒါဘယ်ဂျီယံကလည်းဒါအမှန်တိုင်းပြောရင်ပြင်သစ်ကလည်းသူ့အုပ်စုမှာပထမဘယ်ဂျီယံလည်းအုပ်စုမှာပထမဒါဒီနှစ်သင်းတွေ့ကြမယ်ဆိုတော့အီတလီကိုနိုင်တဲ့စပိန်ကဒါ Nation League မှာဒါအောင်ပွဲရဖို့အတွက် Luis Enrique ပေါ် PR တွေများပေါ့တော့ Luis Enrique ကပြီးခဲ့တဲ့ယူရိုတုန်းကတကယ်ကောင်းခဲ့တယ် semi final မှာလည်းတော်တော်လေးကောင်းခဲ့တယ်ဒါပေမဲ့လည်း penalty အဆုံးဖြတ်မှာရှုံးသွားတဲ့အီတလီကိုဒါအီတလီရဲ့မြေမှာဒါလက်စားချင်တယ်လို့ Roberto Mancini တို့ဇက်တိုက်ရှုံးပွဲမရှိကစားထားတဲ့သူ့ရဲ့စံချိန်ပြက်ပြဲသွားခဲ့တဲ့အတွက်ကြောင့်ဒါအီတလီကတော့ဒါနိုင်ပွဲရှုံးပွဲမရှိစံချိန်ပြက်ပြီးတော့အီတလီကိုရှုံးခဲ့တဲ့စပိန်ကလည်းယူရိုကရှုံးချွေးကိုဆက်ပြီးတော့ Nation League ရဲ့ဘောလုံးပွဲတက်သွားတယ်ဆိုတော့မနေ့ဖြန်မှာဆိုရင်အီတလီနဲ့ဒါဒီဘယ်လိုပြောမလဲစပိန်နဲ့ကန်ရမှာကဘယ်ဂျီယံနဲ့ပြင်သစ်နိုင်တဲ့အသင်းနဲ့ကန်မှာဖြစ်ပြီးတော့သူတို့နှစ်သင်းရဲ့ပွဲကိုတော့ဆန်စီရိုမှာကန်ရမှာဖြစ်ပါတယ်ဒါပရိသတ်တွေအနေနဲ့ဘယ်လိုမြင်ကြလဲဒီနေ့ရာဒီစပိန်အသင်းပေါ့ဒါမန်ချီနီကိုနိုင်လိုက်တဲ့ဒါ Luis Enrique ရဲ့စပိန်အသင်းကရောယူရိုမှာအောင်ပွဲမရပေမဲ့ Nation League မှာအောင်ပွဲရနေလားကမ္ဘာဖလားပြိုင်ပွဲအတွက်ရောသူတို့ဘက်ကဘယ်ကစားမတွေတလောက်ကြီးရှိလာနိုင်လဲစပိန်အသင်းရဲ့လူစင်းပေါ့ Chelsea ဆိုရင်တော်တော်လေးဂုဏ်ယူဖို့ကောင်းတယ်ဒီဘက်ကလွန်ဆိုရင်ဒီဘက်က Cesar Azpilicueta တော်တော်လေးကောင်းတယ်ဒါပရိသတ်တွေနဲ့ကိုယ်မှန်ပါဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရှိတော်ဘုံအောင်ရမည်